အခုတင်ဆက်ပေးမယ့်သတင်းကတော့တောင်ကိုရီးယားနဲ့မြောက်ကိုရီးယားနှစ်နိုင်ငံအကြီးအကဲအဆင့်ဆွေးနွေးပွဲအတွက်သဘောတူညီမှုရရှိတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ မြောက်ကိုရီးယားနဲ့တောင်ကိုရီးယားနှစ်နိုင်ငံဟာအခုသတင်းပတ်အတွင်းဆိုးမျိုးမှာအကြီးအကဲအဆင့်ဆွေးနွေးပွဲပြုလုပ်ဖို့အတွက်ဇွန်လ10ရက်နေ့မှာသဘောတူညီချက်ရရှိသွားပြီဖြစ်ကြောင်းသိရပါတယ်။မြောက်ကိုရီးယားကမကြသေးမီကနျူကလ িয়ার စစ်ပွဲဆင်နွှဲမယ်လို့ချိန်ချောက်ခဲ့ပြီးတောင်ကိုရီးယားကတံပြန်တိုက်ခိုက်မယ်လို့တုံ့ပြန်ခဲ့ရာကြောင်းတင်းမာမှုတွေဖြစ်ပေါ်ခဲ့ရကနေအခုအခါပြည်လည်နိုင်မဲ့လမ်းစပေါ်လာခြင်းဖြစ်ပါတယ်။ အဲ့ဒီဆွေးနွေးပွဲမှာဇွန်လ9ရက်နေ့ကလုံခြုံရေးတင်းကျပ်တဲ့နယ်စပ်ဒေသအတွင်းမှာရှိတဲ့ပန်မန်ဂျွန်ရွာမှာပြုလုပ်ခဲ့တာဖြစ်ပါတယ်။အခုသဘောတူညီချက်ကိုဇွန်လ10ရက်နေ့မှာတောင်ကိုရီးယားရဲ့နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနကထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြခဲ့ပြီးမြောက်ကိုရီးယားအစိုးရသတင်းဌာန KCNA ကလည်းထုတ်ပြန်ခဲ့ပါတယ်။ဒီလိုထုတ်ပြန်မှုအရာတွေ့ဆုံမှုကိုဇွန်လ12ရက်နေ့မှာပြုလုပ်မယ်လို့သိရပါတယ်။ ဒါပေမဲ့နှစ်ဖက်ကိုယ်စားလှယ်အဖွဲ့တွေမှာဘလို့ပုံကိုယ်တွေပါဝင်မယ်ဆိုတာကိုတော့သိသိချာချာမသိရှိရသေးပါဘူး။မြောက်ကိုရီးယားကဖေဖော်ဝါရီလမှာနျူကလ িয়ার ဆက်သက်မှုပြုလုပ်ခဲ့ပြီးတဲ့နောက်တင်းမာမှုမြန်မာနေစဉ်အတွင်းဧပြီလမှာမြောက်ကိုရီးယားကတောင်ကိုရီးယားကအလုပ်သမားတွေကိုမောင်းထုတ်ခဲ့ပါတယ်။ဒါကြောင့်ရက်ဆိုင်ခဲ့ရတဲ့နှစ်နိုင်ငံနယ်စပ်မှာရှိတဲ့ကေဆောင်ဆက်မှု